အခြေဆုံးရီဝေမျက်ရည်ပွင့်မြလီမမျောလွင်စိတ်ထားရာဇဝင်အဓိပတိလက်မမှာတူဆုံးဝီလိုနွမ်းကကျွေပြန်လာမေ့ရကမသိနိုင်